ဘုရားရှင်ဟောကြားတဲ့သတိပဋ္ဌာနမဟာသတိပဋ္ဌာနသုတ်တံကိုအခြေခံပြီးပဝင်းကျင်နဲ့ထိတွေ့ရဝဲဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။ဘုန်းကြီးတို့ရဲ့ပဝင်းကျင်ဆိုတာကိုသေချာကြည့်လိုက်မယ်ဆိုရင်အဆင်းတွေအပန်းတွေအနံ့တွေအရသာတွေထိတွေ့စရာအာယုံတွေနဲ့အတွေ့အကြံတွေဟာဒါအလုံးရဲ့ပဝင်းကျင်ပဲ။ဒီပဝင်းကျင်မှာဒီအာယုံတွေရှိတယ်အဲ့ဒီအာယုံတရားတွေကိုကိုယ့်ရဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အတွင်းအစ္စတိကယတနာ6ပါးတို့နဲ့ထိကြရတယ်ဆုံကြရတယ်တဘာဝကိုကြည့်ကြမယ်ဆိုလို့ရှိရင်မျက်စိပါနေတော့အဆင်းတွေမြင်ကြတာပဲနားပါတော့အသံတွေနားထောင်ကြတယ်နှာခေါင်းပါလာတော့အနံ့တွေရကြတယ်ရှာပါတော့အရာသာတွေခံကြတယ်ကာယပဒါရရှိနေတော့ထိစရာအာယုံတွေနဲ့ထိကြတယ်စိတ်ရှိနေတော့တွေးတယ်ကြံတယ်ဒါတွေအားလုံးဟာပဝင်းကျင်တဲ့ထိတွေ့မှုတွေပဲကိုယ်ပဝင်းကျင်မှာကြည်လိုက်ရင်တက်ရှိပဲဖြစ်ဖြစ်တက်မဲ့ပဲဖြစ်ဖြစ်တကယ်တမ်းတရားသဘောနဲ့ကြည့်ရင်အစင်းတွေကြည့်ပဲချစ်တဲ့သူပဲဖြစ်ဖြစ်မုန်းတဲ့သူပဲဖြစ်ဖြစ်အစင်းရုပ်တွေကြည့်ပဲလိုချင်တဲ့အရာပဲဖြစ်ဖြစ်မလိုချင်တဲ့အရာပဲဖြစ်ဖြစ်အစင်းရုပ်တွေကြည့်ပဲဒါကကတင့်တင့်သောနှလုံးသွင်းမရှိတဲ့အခါတရားလည်းပဲမစင်ကျင်တတ်တဲ့အခါမြင်ရတဲ့အစင်းကကိုကြိုက်တဲ့အစင်းတန်တန်ဖြစ်နေမယ်ကိုသဘောကျတဲ့ရုပ်ဖြစ်နေမယ်ဆိုရင်ကြိုက်သွားတာပဲမြင်ရတဲ့အစင်းကကိုမကြိုက်တဲ့ယုံမျိုးဖြစ်နေတယ်ကိုမနှစ်သက်တဲ့အစင်းတွေဖြစ်နေမှာဆိုရင်ဒေါသထွက်လာကြတာပဲအဲ့တော့ပဝင်းကျင်နဲ့ထိတွေ့ပြီးပဝင်းကျင်ကအရာတွေကိုကြည့်ပြီးတော့ပြုံးလိုက်ကြမဲ့လိုက်ကြဖြစ်ကြတယ်ချစ်လိုက်ကြမုန်းလိုက်ကြဖြစ်ကြတယ်အကျိုးလိုလားလိုက်ကြမနာလိုဖြစ်လိုက်ကြဖြစ်ကြကိလေသာတွေပွားနေကြမျက်စိကိုအကြောင်းပြုပြီးတော့အဆင်းကိုအကြောင်းပြုပြီးတော့ကိလေသာတွေပွားတန်ရောစင်တွေပွားအဲ့တော့ပဝင်းကျင်မှာကဒီအရာတွေကရှိနေမှာပဲအဲ့ဒီအရာတွေနဲ့ရှောင်လို့လည်းမရအောင်ကောင်းသည်ဖြစ်ပါစေဆိုးသည်ဖြစ်ပါစေရှောင်လို့မရအောင်ရှောင်လို့မရတဲ့အရာတွေကိုထိတွေ့နေရတဲ့အချိန်မှာဒါတွေကြောင့်မိန်မောနေမလားဒီအရာတွေကြောင့်စိတ်ဒုက္ခတွေအရောက်ခံနေမလားဒါကိုယ့်ရဲ့ရွေးချယ်မှုအပေါ်မှာပဲမူတည်တယ်ဘဝရှိနေတဲ့အတွက်ကြောင့်ကိုယ့်ဘဝကိုဆုံးခန်းတိုင်အောင်တော့ရှောက်ကြရမှာပဲကိုယ်လျှောက်တဲ့ဘဝလန်းခရီးဟာဖြောင့်နေဖို့အရေးကြီးတယ်ဘဝလန်းခရီးညီညာနေဖို့အရေးကြီးတယ်သို့တော်တဘာဝအရာကိုလိုချင်တာတွေကြီးပဲရမှာတော့မဟုတ်ဘူးလောကဓာတ်ဆိုတာကလည်းရှိနေတဲ့အတွက်ကြောင့်ဒီလောကထဲမှာနေတဲ့အတွက်လောကဓမ္မဆိုတဲ့လောကတွေကတရားတွေကိုတွေ့ရမှာပဲလက်လာပါပေါ်များခြင်းလက်လာပါမရှိခြင်းဒါမလွဲမသွေကြုံရမယ်ကိုယ့်အပေါ်မှာမူတည်ပြီးတော့သို့မဟုတ်ပဝင်းကျင်ပေါ်မှာမူတည်ပြီးတော့ကိုယ်ကြောင့်မလို့လက်လာပါရနေတဲ့အခါရှိမယ်ပဝင်းကျင်ကောင်းလို့လက်လာပါရနေတဲ့အခါတွေရှိမယ်ဒါပဝင်းကျင်နဲ့ထိတွေ့နေပြီလက်လာပါဆိုတာလေပဝင်းကျင်တွေကအာယုံတစ်ခုပဲဒီလိုနဲ့ကိုယ်အကြောင်းမလို့လက်လာပါတွေပိတ်သွားတာလည်းရှိတယ်ပဝင်းကျင်မကောင်းလို့လက်လာပါတွေပိတ်သွားတာလည်းရှိတယ်ဒီတော့ပဝင်းကျင်နဲ့ထိတွေ့ရင်လောကဓာတ်ဆိုတာရှိမှာပဲကိုယ်အကြောင်းမလို့အခြေကျူးခံရတဲ့အခါတွေရှိသလိုပဝင်းကျင်ကောင်းလို့လည်းအခြေကျူးခံရတဲ့အခါတွေရှိတယ်ကိုယ်အကြောင်းမလို့ပဲကဲ့ရဲ့ခံရတာတွေရှိသလိုပဝင်းကျင်ကြောင့်လည်းပဲကိုကောင်းရတာနဲ့ကဲ့ရဲ့ခံရတာတွေလည်းရှိနေတတ်မယ်အဲ့တော့ကြည်ကျူးခြင်းကဲ့ရဲ့ခြင်းဆိုတဲ့သဘောတရားကလည်းဒါလည်းပဲအာယုံတရားပဲသူများရဲ့ကြည်ကျူးတဲ့စကားသူများရဲ့ကဲ့ရဲ့တဲ့စကားအပန်းတွေပေါ့ဒီလိုနဲ့ကိုစီမှာလူတွေရှိနေတဲ့အခါလည်းရှိကောင်းရှိမယ်ကိုကြောင့်မလို့ပရိသတ်တွေပေါ်နေတယ်သူမဟုတ်ပဝင်းကျင်ကောင်းလို့ပြိတ္တတွေပေါ်နေတယ်
ကိုကြောင့်မလို့ပဲကိုကိုလူတွေဆွန့်ခွာသွားပြီးတယောက်တည်းဖြစ်ခြင်းဖြစ်နေမယ်သို့မဟုတ်ပတ်ဝန်းကျင်ကကိုနဲ့ပတ်သက်၍ပြဿနာများရှာတဲ့အတွက်ကြောင့်အထင်တွေလွဲအမြင်တွေလွဲကြပြီးတယောက်တည်းဖြစ်ခဲ့တဲ့အခါရှိရင်ရှိမယ်သို့မဟုတ်ကိုကိုတိုင်းကိုကတယောက်တည်းနေဖို့ရွေးချယ်လိုက်တဲ့အတွက်ကြောင့်ပြိတ္တမရှိပဲတယောက်တည်းနေရတဲ့အခါလည်းရှိကောင်းရှိမယ်ကိုယ်စူးစမ်းမှုကြောင့်ချမ်းသာနေတဲ့အခါရှိရင်ရှိမယ်အမားတစ်ခုခုကြောင့်တော်လည်းကောင်းကိုမစူးစမ်းလို့တော်လည်းကောင်းဆင်းရဲတဲ့အခါရှိရင်ရှိမယ်ဒီကမှာလဲပဝန်းကျင်ကောင်းပြီးတော့ချမ်းသာရတဲ့အခါရှိသလိုပဝန်းကျင်မကောင်းလို့ဆင်းရဲရတဲ့အခါလည်းရှိတတ်တယ်ဒါဟာပဝန်းကျင်နဲ့ထိတွေ့ရတဲ့အခါမှာကြုံရမယ့်လောကဓာတ်တွေပဲအားလုံးကိုခြုံပြီးတော့ကြည့်လိုက်မယ်ဆိုရင်တော့ကိုကြုံနေတဲ့လူတွေကိုကြားနေတဲ့စကားတွေဆိုတာအာယုံတရားတွေကြီးပဲအာယုံရုပ်တွေကြီးပဲစိတ်ထဲမှာတွေးမယ်ကြံမယ်ဆိုလို့ရှိရင်တော့ဒါအတွေးအာယုံတွေပေါ့သဘောတရားဓမ္မယုံသဘောတရားအာယုံပဲကိုနှစ်သက်တဲ့သူနဲ့ပတ်သက်ရင်လည်းအတွေးနဲ့ချဲ့တတ်တာပဲကိုမုန်းတဲ့သူနဲ့ပတ်သက်ပြီးတော့လည်းအတွေးနဲ့ချဲ့တတ်တာပဲဓမ္မယုံသဘောတရားတွေကိုအတွေးထဲမှာဝင်ရောက်လာပြီးကိလေသာပွားနေတတ်တယ်အဲ့တော့ကိုရှောက်မဲ့လမ်းဖြောင်ပြူးကျင်တယ်ကိုရှောက်မဲ့လမ်းအာရကျင်တယ်အေးကျန်တဲ့လမ်းကိုရှောက်ကျင်တယ်ဆိုရင်ကိုရွေးချယ်မှုအပေါ်မှာပဲမူတည်တယ်မြင်နေရတဲ့ကြားနေရတဲ့ဒီအာယုံတရားတွေကြောင့်တုံ့လုံမလားတည်ငြိမ်စွာရင်ဆိုင်မလားဒီအချက်အရေးကြီးတယ်ဒီတော့ကိုမှအခြေခံနှလုံးသွင်းတယ်အခြေခံဘဝတုဒ္ဒတွေတော့ရှိဖို့လိုတယ်ဘယ်အရာမှကြာကြာမတည်ဘူးဆိုတာကိုသဘောပေါက်ထားဖို့လိုတယ်။ကြာကြာတည်တဲ့အရာလောကမှာမရှိဘူး။ရေမြေတောတောင်သဘာဝတွေတောင်မှပြောင်းလဲဖောက်ပြန်ကြတယ်။ရေဆိုတာလည်းရှိတဲ့အခါရှိတယ်မရှိတဲ့အခါမရှိဘူး။မြစ်တွေဆိုတာကလည်းရှိခြင်းရှိတယ်ကောခြင်းကောသွားတယ်။လုံးဝပျောက်ဆုံးခြင်းပျောက်ဆုံးသွားတယ်။တောင်တွေဆိုတာလည်းပုံမှန်အတိုင်းရှိခြင်းရှိတယ်ပြိုကြတဲ့အခါတွေရှိတယ်လူတွေဖြိုလို့ပုံပြတ်သွားတာတွေလည်းရှိတယ်အရာဝိထုတွေမှန်သမျှတတ်မဲ့မှန်သမျှတို့သည်အဲ့ဒီလိုခိုင်ခန့်ပါတယ်လို့ထင်ရတဲ့အရာတွေတောင်မှပျက်စီးကြတာဒီတော့အရာမှန်သမျှသည်ခဏတည်ပြီးခဏပြတ်ကြတယ်ကာလတစ်ခုသာတည်၍ကာလတစ်ခုရောက်ရင်ပျက်စီးကြတာပဲလို့သိထားဖို့အရေးကြီးတယ်ဘလောက်ဆိုးရွားတဲ့ဆင်းရဲပဲဖြစ်ပါစေဘလောက်ခက်ခဲတဲ့အခက်ခဲပဲဖြစ်ပါစေတစ်ချိန်မှာတော့ကြောဖြတ်သွားနိုင်ကြတာကြီးပဲအဆင်ပြေသွားကြတာကြီးပဲဇွဲမလျှော့ဘူးအရေးကြီးတာဒါကပထမအခြေခံနှလုံးသွင်းထားမှုဘယ်အရာမှကြာချိန်မခံဘူးဆိုတဲ့အချက်ကလေးကိုနှလုံးသွင်းထားနောက်ကိုယ်နဲ့ထိတွေ့တဲ့လူတွေရဲ့သူတို့ကိုစင်ချင်းချင်းရင်လူဆိုလဲလူတရိษံဆိုလဲတရိษံသက်မဲ့ဆိုလဲသက်မဲ့သူတို့ရဲ့သဘာဝကိုအမှန်တိုင်းသိထားဖို့လိုတယ်လူတွေမှာဆိုလို့ရှိရင်သူတို့ရဲ့ရုပ်ပိုင်းဆိုင်ရာရှိမယ်သူတို့ရဲ့အမူအရာရုပ်တွေရှိမယ်သူတို့ရဲ့ပင်ကိုအသွင်အပြင်ရုပ်ရှိမယ်အဲ့ဒီပင်ကိုအသွင်အပြင်ရုပ်ဟာအစင်းရုပ်တသက်ပဲလို့သိထားဖို့လိုမယ်ပြီးတော့သူတို့ရဲ့စိတ်ခံစားချက်တွေဟာခံစားမှုဝေဒနာပဲသူတို့ရဲ့မှတ်သားမှုဟာတင်ညာပဲသူတို့စေတနာတွေဆိုတာကသင်္ခါရခန္ဓာပဲသူတို့ရဲ့သိစိတ်ဆိုတာဟာဝိညာဏခန္ဓာပဲလို့အခြေခံသိထားဖို့လိုတယ်ချစ်သူပဲဖြစ်ပါစေမုန်းသူပဲဖြစ်ပါစေခန္ဓာငါးပါးအစုသာဖြစ်တယ်ဆိုတာကိုအခြေခံသိထားအဲ့ဒီသူတို့ရဲ့ရုပ်တရားများအသွင်အပြင်လက္ခဏာရုပ်နဲ့တကွအမှုအရာရုပ်များသည်ရုပ်တတ္တတာဖြစ်တယ်လို့အခြေခံသိထားအဲ့ဒီယုတ်တရားတို့ဟာအကြောင်းကြောင့်ဖြစ်ပြီးအကြောင်းကြောင့်ပဲချုပ်တက်ကြတယ်လို့သိထားမယ်ဖြစ်ပြီးရင်ပြတ်တက်တဲ့သဘောလို့သိထားမယ်သူတို့ယုတ်တရားမမြဲဘူးကိုယ့်ရဲ့ယုတ်ကလည်းမမြဲဘူးဒါကိုအမြဲတမ်းစင်ကြံနိုင်ဖို့လိုတယ်အခြေခံနောက်သူတို့ရဲ့ခံစားမှုမျိုးစုံရှိမယ်ကိုယ့်အပေါ်မှာသူတို့ရဲ့ခံစားမှုကိုယ်နဲ့ပတ်သက်လို့သူတို့ရဲ့ခံစားမှုဒါကိုလည်းကိုနားလည်ထားရမှာကသူတို့ရဲ့ခံစားမှုဆိုတာ
ပြောင်းလဲဖောက်ပြန်တတ်တဲ့ခံစားမှုတရားနံတရားတတ်တတ်ဖြစ်တယ်ဆိုတာကိုနားလည်ထားဖို့လိုတယ်ပြောင်းလဲဖောက်ပြန်တဲ့ခံစားမှုကိုခံစားနေတာဖြစ်တဲ့အတွက်တို့ကကိုယ်နဲ့ပတ်သက်ပြီးစိတ်ချမ်းသာခြင်းလဲစိတ်ချမ်းသာမယ်စိတ်ဆင်းရဲနေခြင်းလဲစိတ်ဆင်းရဲနေလောက်မယ်ကိုယ့်ကိုအာယုံမဆိုင်ပဲဥပိ္ပခာလဲပြူထားကောင်းပြူထားနိုင်လိမ့်မယ်ဒါကြောင့်လဲဆိုတော့တို့ခံစားမှုကပြောင်းလဲဖောက်ပြန်တတ်တဲ့သဘောကိုအမြဲထာဝရတည်တံ့နေမှာမဟုတ်ဘူးဒါကိုနားလည်ထားသူတို့ရဲ့မှတ်သားမှုကိုယ်နဲ့ပတ်သက်သောအကြောင်းအရာအသေးစိတ်မှတ်ထားသလားမမှတ်ထားဘူးလားဒါလည်းသူတို့ပေါ်မှာပဲမူတည်တယ်ဖောက်ပြန်တတ်တဲ့တင်ညာကိုပိုင်ဆိုင်ထားတာဆိုတော့သူတို့တင်ညာဖောက်ပြန်နေမှာပဲကိုယ်နဲ့ပတ်သက်လို့မှတ်မိတာလည်းရှိမယ်မမှတ်မိတာလည်းရှိမယ်ဒါကိုကိုယ်ကမမှတ်မိရကောင်းလားလို့ဒေါသတွေထွက်နေမယ်ဆိုရင်အပြစ်တွေတင်နေမယ်ဆိုရင်ကိုလွန်တာပေါ့သူတို့ရဲ့စေတနာကိုအပေါ်မှာထားတော့သူတို့ရဲ့စေတနာကောင်းကျိုးလိုလားနေတဲ့စေတနာလားမကောင်းကျိုးလိုလားနေတဲ့စေတနာလားကိုစီမံလို့မရဖောက်ပြန်တဲ့စေတနာကိုပိုင်ဆိုင်ထားတဲ့တက်ရှိတွေဖြစ်တဲ့အတွက်ဖောက်ပြန်မှာပဲဒါကိုကိုအပေါ်မှာကိုကစေတနာကောင်းရတာနဲ့သူတို့ကကိုအပေါ်မှာစေတနာကောင်းမထားရကောင်းလားတောင့်တနေလို့ကိုလွန်တာပေါ့ဖောက်ပြန်နေမှာပဲနောက်သူတို့ရဲ့သိစိတ်သူတို့ရဲ့စိတ်သူတို့စိတ်ကကိုနဲ့ပတ်သက်လို့သိထားတော့အရာများအကောင်းသိတာလည်းဖြစ်ခြင်းဖြစ်မယ်အဆိုးသဘောနဲ့သိထားတာလည်းဖြစ်ခြင်းဖြစ်မယ်ကုသိုလ်နဲ့ရှင်တဲ့သိစိတ်တွေလည်းဖြစ်ကောင်းဖြစ်မယ်ကိုနဲ့ပတ်သက်ပြီးတော့အကုသိုလ်နဲ့ရှင်တဲ့သိစိတ်တွေလည်းဖြစ်ကောင်းဖြစ်မယ်ကိုနဲ့ပတ်သက်ပြီးသူတို့ကတတ်တာစိတ်ဖြစ်ခြင်းလည်းဖြစ်နေမယ်ကိုယ်နဲ့ပတ်သက်ပြီးဒေါသစိတ်ဖြစ်ခြင်းလည်းဖြစ်နေ။အဲ့တော့ဒါသူတို့နဲ့ပဲဆိုင်နေ။ဘာကြောင့်လဲဆိုတော့သူတို့မှာအစိုးမရသောဝိညာဏခန္ဓာကိုပိုင်ဆိုင်ထားတာဖြစ်တဲ့အတွက်ကြောင့်ဖောက်ပြန်သောသိစိတ်သူတို့မှာရှိနေ။ဒါကြောင့်ကိုယ်ပဝင်ခြင်းမှာရှိနေသောတသရှိအထူးသဖြင့်လူသားတွေဆိုတာဖောက်ပြန်တတ်တဲ့ခန္ဓာ၅ပါးနဲ့ဖွဲ့စည်းထားသောအရာပါလားလို့အခြေခံသိထား။ဒါတို့ပိုင်ဆိုင်လာတဲ့ခန္ဓာ၅ပါးဆိုတာကအကြောင်းရှိလို့ဖြစ်နေပြီးတော့အကြောင်းချုပ်ရင်ချုပ်မယ်တရားတွေပြောင်းလဲဖောက်ပြန်တတ်တဲ့တရားတွေတည်တံ့တဲ့တရားတွေမဟုတ်ဘူးလို့နားလည်ထားရင်အဆင်ပြေသွားလိမ့်မယ်ကိုယ်ဘေးနားမှာရှိနေတဲ့သူတွေဟာကိုယ်ဖြစ်စေခြင်းတို့ဖြစ်နေကြမှာတော့မဟုတ်ဘူးသူတို့ရဲ့အကြောင်းတရားတွေအတိုင်းဖြစ်ခြင်းရင်ဖြစ်နေမှာပဲပြတ်ခြင်းရင်ပြတ်နေမှာပဲဖောက်ပြန်ခြင်းရင်ဖောက်ပြန်နေမှာပဲကိုယ်ကိုယ်တိုင်ကလည်းသူတို့နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့မျက်နှာအမူအရာလက်အမူအရာခြေအမူအရာစသည်တို့ကသူတို့နဲ့ပတ်သက်ပြီးပြောင်းလဲဖောက်ပြန်နေမှာပဲကိုယ့်ရဲ့ခံစားချက်ကိုဘင်းနာကလူတွေနဲ့ပတ်သက်တဲ့ကိုယ့်ရဲ့မှတ်သားမှုကိုဘင်းနာကလူတွေနဲ့ပတ်သက်ပြီးကိုယ့်ရဲ့စေတနာကိုဘင်းနာကလူတွေနဲ့ပတ်သက်ပြီးကိုယ့်ရဲ့သိစိတ်ကိုယ့်ရဲ့စိတ်ဒါတွေအကုန်လုံးကပြောင်းလဲနေတာကိုယ့်ကိုယ်ကိုယ်လည်းနားလည်ထားရအဲ့တော့ဒီအတွင်းမှာရှိနေတဲ့ဒီခန္ဓာ၅ပါးကလည်းပြောင်းလဲနေတာဖောက်ပြန်နေတာအပြင်ပကသူတို့ရဲ့ခန္ဓာတွေကလည်းပြောင်းလဲနေတာဖောက်ပြန်နေတာဒါဆိုပတ်ဝန်းကျင်နဲ့ ठी ဖို့အတွက်အခြေခံအသိလေးတွေရလာပြီဒီတော့ကိုယ်ပတ်ဝန်းကျင်မှာသူတို့ရဲ့အမှုရာမျိုးစုံကိုမြင်ကားမြလေးပဲထားနိုင်ဖို့အရေးကြီးတယ်ဒါကြောင့်ဘုရားရှင်ကဘိက္ခဝေဘိက္ခုဓမ္မေတုဓမ္မာနုပတ္တိဝိဟာရတိသတုဣဇတိကဘာယုရေတုအာယရဏေတုအတွင်းအပြင်ဖြစ်တဲ့အာယရဏတရားတို့မှာဓမ္မယုံတရားတို့နဲ့အဖန်တလဲလဲရှုပြီးတော့နေတယ်ဒီတော့ဒီအာယရဏတရားတွေမှာသူဘလို့နေတလဲဣဒဘိက္ခဝေဘိက္ခုသက္ခုံစပါစာနာတိရူပေစပါစာနာတိယဟန်ပုဂ္ဂိုလ်ကကိုယ့်မျက်စိသည်သကုပတာတာယုတ်တာဖြစ်သည်လို့လဲသိပေးရမယ်ပြင်ပကအစင်းကိုလဲဒါဟာအစင်းရူပါယုံယုတ်တာဖြစ်သည်လို့သိပေးရမယ်ယင်စဒရုဘယံပဋိစ္စဥပ္ပစ္စတိတန်ယောဇနံအဲ့ဒီမျက်စိနဲ့အစင်းကိုအကြောင်းပြုပြီးတော့ကာမရာဂတန်ယောဇင်ဘဝရာဂတန်ယောဇင်ဒိဋ္ဌိတန်ယောဇင်သီလပရပရမတတန်ယောဇင်စတဲ့တန်ယောဇင်တွေဖြစ်လိမ့်မယ်အဲ့တော့ပဋိကတန်ယောဇဉ်စားတဲ့တန်ယောဇဉ်တွေဖြစ်မယ်သူတို့ကိုချစ်ချင်းချစ်မယ်ဒေါသထွက်ချင်းထွက်မယ်အယူအလွဲအစွဲတွေနဲ့
အလွဲတွေနဲ့ဒိဋ္ဌိတန်ရောစင်တွေလည်းဖြစ်မယ်မာနတန်ရောစင်တွေလည်းဖြစ်မယ်ဒါတော့မျက်စိနဲ့အဆင်းကိုအကြောင်းပြုပြီးဖြစ်လာတဲ့တန်ရောစင်တရားတို့ကိုလည်းတင်စပါစာနာတိသိပေးလိုက်ရုံပဲဒါကာမရာဂတန်ရောစင်လောဘဖြစ်တာဒါကပရိကတန်ရောစင်ဒေါသဖြစ်တာမျက်စိနဲ့အဆင်းနဲ့ဆုံပြီးကြည့်ပြီးတော့ဒေါသဖြစ်နေပြီမျက်စိနဲ့အဆင်းနဲ့ဆုံပြီးတော့ယုတ်တရားနှစ်ခုကိုဆုံပြီးတော့မာနတန်ရောစင်မာနဖြစ်နေပြီလို့ဖြစ်တဲ့တန်ရောစင်ကိုတီးပေးရမယ်တီးပေးပြီးလို့ရှင်ယထာစအနုဘန္နတာတန်ရောစနတာဥပ္ပါဒောဟောတိတင်စပါစာနာတိပထမကာမရာဂတန်ရောစင်မပေါ်သေးဘူးအခုကြည့်ပြီးတော့မှပေါ်လာတယ်ဆိုရင်မဖြစ်သေးသောကာမရာဂတန်ရောစင်ရဲ့ဖြစ်ပေါ်လာခြင်းကိုတီးပေးရမယ်မျက်စိနဲ့အဆင်းကိုအကြောင်းပြုပြီးတော့ကာမရာဂတန်ရောစင်ပေါ်လာပြီတက်မှတ်မှုပေါ်လာပြီတီးပေးလိုက်ယထာစဥပ္ပန္နတတန်ရောစနတပဟာနဟောတိတင်စပါဇာနာတိပဲရဲဆိုတာတိပေးရတာတိပဲဆိုင်မကသစ္စာကိုပွားများရင်တိလိမ့်မယ်ဒါဟာတန်ရောစင်တရားပဲပရိကတန်ရောစင်ဆိုတာဒေါသပဲဒေါသဆိုတာအနန္တရားပဲအဲ့ဒီဒေါသဆိုတဲ့သဘောတရားဒီဒါသင်္ခါရခန္ဓာပဲအဲ့ဒီလိုတိပေးရမယ်ဒီတန်ရောစင်တရားကိုတိပေးလိုက်တာနဲ့တပြိုင်နဲ့သူကပယ်ပြီးသားဖြစ်သွားမသိရင်တော့မပယ်ဘွားနေတယ်ဒါကြောင့်ဒေါသဆိုဒေါသလို့တိပေးမာနဆိုမာနလို့တိပေးပဝင်းခြင်းကိုကြည့်ပြီးတော့ကိုယ်မှာဖြစ်လာတဲ့တန်ရောစင်လောဘဖြစ်နေသလားဒေါသဖြစ်နေသလားမောဟဖြစ်နေသလားဒိဋ္ဌိဖြစ်နေသလားမာနဖြစ်နေသလားအဲ့ဒီလိုမျိုးကိုယ်ဘာသာကိုသိရမယ်တိလိုက်တာနဲ့တပြိုင်နဲ့အဲ့ဒီတန်ရောစင်ကိုပယ်လိုက်ပြီတိပယ်ပယ်လိုက်ပြီဆိုသူမရှိခြင်းကိုချုပ်သွားတာပဲလောဘကိုတိလိုက်ရင်လောဘကိုပယ်လိုက်တယ်အဲလောဘအဲအခိုက်အတန့်မှာချုပ်သွားတယ်ဆက်ခါဆက်ခါတိပယ်ရင်ဆက်ခါဆက်ခါချုပ်မယ်နောက်ပေါ်မလာတော့အဲဒီလိုမျိုးနဲ့ဥပ္ပန္နတာတန်ရောစနတာပဟာနံဟောတိတင်စာပါဇာနာတိယထာစပဟိနတာတန်ရောစနတာအာယတိန်အနုဘါရောဟောတိတင်စာပါဇာနာတိအဲဒီလိုပယ်လိုက်ပြီတော့ကာမရာဂတန်ရောစင်လောဘပရိကတန်ရောစင်ဆိုရင်ဒေါသဒီဒေါသတရားလောဘတရားစတဲ့တန်ရောစင်တရားအာရတဲ့နောက်အခါမှာအနုပါတော့မဖြစ်တော့သူကအပီးပယ်လိုက်တယ်နောက်မဖြစ်တော့အပီးပယ်နိုင်ဖို့အတွက်ခဏခဏပယ်တဲ့အချိန်များဖို့လိုတယ်အလေးအကျင့်များဖို့လိုတယ်စိတ်ကိုလေ့ကျင့်ပေးရကြည့်ပြီးတော့ငါဘာတွေဖြစ်နေသလဲကြည့်ပြီးတော့လောဘတွေဖြစ်နေပါလားကြည့်ပြီးတော့ဒေါသတွေဖြစ်နေပါလားကြည့်ပြီးတော့ပဲမာနတွေဖြစ်နေပါလားကိုဘာသာကိုသိရမယ်အဲ့လိုသိလိုက်တာနဲ့ပယ်ပြီးပြီဆိုဒီအခုပယ်ပြီးသွားတဲ့လောဘကြည့်ပြီးတော့နောက်တခါလောဘမဖြစ်စေနဲ့ကြည့်ပြီးတော့နောက်တခါဒေါသမဖြစ်စေနဲ့အဲ့ဒီလိုမျိုးမဖြစ်တော့ဘူးနောက်မဖြစ်တော့ဘူးဆိုရင်သိပေးရုံပဲမဖြစ်တော့ဘူးဒီလိုမဖြစ်စေဖို့အတွက်မျက်စိကိုယုတ်လို့သိပေးရတယ်အစင်းကိုရုပ်လို့တည်ပေးရတည်ပေးပြီးတော့ဖြစ်လာတဲ့မြင်သိစိတ်ကိုလည်းနန်းလို့တည်ပေးရတယ်အဲ့တည်တဲ့အချိန်မှာဆင်ပွားဖြစ်လာတဲ့တန်ရောစင်တရားကိုကိလေသာတွေကိုလည်းဒါဟာလောဘဒါဟာဒေါသဒါဟာမောဟဒါကမာနဒါကဒိဋ္ဌိစသည်ဖြင့်တည်ပေးရအဲ့ဒီလိုတည်ပေးလိုက်တဲ့အတွက်ကြောင့်ပယ်နိုင်မယ်ဒါကြောင့်အမြဲတမ်းမြင်ရင်တည်ပေးလိုက်မြင်သိမြင်တယ်မြင်တယ်လို့ရှုပေးတယ်ဆိုတာမြင်တာကိုသိတယ်မြင်ရတဲ့အစဉ်ကယုတ်မြင်တတ်တဲ့သကုပ္ပတာယုတ်ကယုတ်မြင်သိစိတ်ကနံပေါ်လာတဲ့ကိလေသာကလည်းနံအဲ့ဒီလိုမျိုးသိပေးနေတယ်မမြဲပါလားအကြောင်းရှိပြီဖြစ်တော့တရားများဖြစ်တယ်ဒီကိလေသာတရားကလည်းတန်ရောစင်တရားတွေကလည်းမျက်စိနဲ့အစဉ်ဆိုတဲ့အကြောင်းကိုအခြေခံပြီးတော့ဖြစ်လာတာမြင်သိစိတ်ဆိုတဲ့အကြောင်းကိုအခြေခံပြီးဖြစ်လာတာဒါကြောင့်မလို့အကြောင်းရှိလို့ဖြစ်လာတော့တရားတွေသာဖြစ်တယ်လို့ဆင်ခြင်ပြီးအကြောင်းချုပ်ရင်ချုပ်လိမ့်မယ်ဒီလိုနဲ့မြင်တယ်နဲ့မှတ်နေရင်မြင်တိုင်းသိပြီတော့ပတ်ဝန်းကျင်မှာကိုနှစ်သက်တဲ့အရာတွေပဲမြင်ရကိုမနှစ်သက်တဲ့ကိုမုံတဲ့အရာတွေပဲမြင်ရမတုံ့လောက်တော့ကောင်းသောအာယုံကြောင့်လဲအဘိဇာမဖြစ်တော့မကောင်းသောအာယုံကြောင့်လည်း
ဓမ္မနာတာမဖြစ်တော့အဲ့ဒါဓမ္မနုပတနာရှုနေလို့ပဲမျက်စိနဲ့အစင်းကိုအကြောင်းပြုပြီးတော့ဖြစ်လာမဲ့တန်ရောစင်ကိုတိပေးနေပြီးပယ်နေတဲ့အတွက်ကြောင့်ဓမ္မနုပတနာရှုနေလို့ပဲဒီလိုဆိုတော့ပဝင်းကျင်မှာအစင်းကြောင့်ကိုယ်ကိုစိတ်ဒုက္ခမပေးတော့ပဝင်းကျင်နဲ့ထိတွေ့တဲ့အခါမှာပဝင်းကျင်ကမြင်စရာတွေကိုမြင်နေရလို့အကုသို့မဖြစ်တော့ငြိမ်ချမ်းလာလိမ့်မယ်ပြီးတော့နားနဲ့အတန်ကိုအကြောင်းပြုပြီးတော့အတန်တွေရှိမယ်ပဝင်းကျင်ဆိုတာစကားတအားပြောတာတာလေးပါဆိုတဲ့နေရာမှာသင်္ကနိကာရမတာအပေါင်းအဖော်မှာမွေးလျော်တာဗတ္တာရမတာစကားပြောခြင်းမှာမွေးလျော်တာတရားမရစေသောတာတွေပဲအဲ့တော့များသောအားဖြင့်တရားဆိုတွန့်ကြတရားကိုအကြာကြီးထိုင်နေမှတရားလို့ထင်တော့တွန့်တယ်တရားကအခုပြောသလိုပဲမြင်ရတဲ့အရာလေးတွေကိုမြင်သိမြင်သိနဲ့မမြဲတာဆင်ခြင်းနေအစင်ကယုတ်မျက်စိကယုတ်မြင်သိစိတ်ကနံပေါ်လာတဲ့ကိလေသာကနံဒီလိုမျိုးတည်တည်ချာချာဆင်ခြင်းနေရင်ဖြင့်မြင်နေတုန်းမှမြင်သိနေတာကမြင်သိစိတ်ဝိညာဏခန္ဓာမြင်သိခိုင်မှဖြစ်တဲ့ခံစားမှုကပေါ်လာတဲ့ခံစားမှုကဝေဒနာခန္ဓာမြင်သိခိုင်မှမှတ်သားမှုကသိဉာဏ်ခန္ဓာမြင်သိမှုကိစ္စပြည့်စုံအောင်စေစုံမှုကသင်္ခါရခန္ဓာအဲ့ဒီလိုရုပ်တရားနံတရားခန္ဓာ၅ပါးကိုတည်တည်ချာချာမြင်ပြီးတော့မြင်နေတုန်းအကုသို့မဖြစ်အောင်နေနေတဲ့နီးနေပဲကြားတဲ့အခါမှလည်းဒီအတိုင်းပဲအဲ့တော့ဒီပဝင်းကျင်ကြီးကိုရင်ဆိုင်တဲ့အချိန်မှာဒီတရားနဲ့ရင်ဆိုင်လိုက်ရင်ရသွားတာကြောက်နေစရာမလိုဘူးတရားဆင်ခြင်ရမှာကိုတွန့်နေဖို့မဖြစ်သင့်ဘူးတရားဆင်ခြင်မှာလည်းအမြင်မှန်ရပြီတော့လောလောဆယ်လောင်နေတဲ့လောင်ကျွမ်းမှုငြိမ့်သွားတာလူတယောက်ကိုယံသူလို့သတ်မှတ်နေတဲ့များကာလပတ်လုံးသူ့မြင်တိုင်းစိတ်ဆင်းရဲမှာယံသူလို့မမြင်တော့ဘဲနဲ့ခန္ဓာ၅ပါးအစုတာဖြစ်သည်လို့မမြင်မြင်အောင်ကြိုးစားတယ်မမြင်သေးရင်နောက်တစ်ခါမြင်အောင်ခွဲချမ်းစိတ်ဖြာပြီးထပ်ပြီးတော့ကြည့်ဒါမှမမြင်သေးရင်နောက်တစ်ခါထပ်ကြည့်မြင်သည့်အထိမမြင်မချင်းစူးစမ်းပြီးကြည့်ရတာပဲဒါကိုကြင့်ယူတယ်လို့ခေါ်တယ်မြင်သွားပြီဆိုတဲ့နေရာမုန်းတယ်လည်းမမြင်တော့ချစ်တယ်လည်းမမြင်တော့မုန်းရတဲ့သူလို့လည်းမမြင်တော့ချစ်ရတဲ့သူလို့လည်းမမြင်တော့ပဲအစင်းရုပ်တတ်တာဖြစ်တယ်လို့မြင်သွားပြီတော့ညစ်ကမှုကင်းစွာသူအေးချမ်းစွာနေနိုင်လိမ့်မယ်အတန်လေးဒီတိုင်းပဲတော်တော်ပဝင်းကျင်မှာအပေါင်းအသင်းပေါင်းကြအပေါင်းအသင်းပေါင်းပြီဆိုတော့စကားဆုံးပြောမှန်တာတွေလည်းပြောမမှန်တာတွေလည်းပြောတော်တော်လူတွေပေါင်းအသင်းကြပြီသင်္ကနိကာရမတာအပေါင်းဖော်နိုင်မွေးလျောပြီးတော့နေကြတော့တင့်တော်သောစကားလည်းပြောတယ်မတင့်တော်သောစကားလည်းပြောတယ်မှန်သောစကားတွေလည်းပြောတယ်မမှန်တဲ့စကားတွေလည်းပြောတယ်အကျိုးရှိတဲ့ဇာတ်တွေလည်းပြောတယ်အကျိုးမရှိတဲ့ဇာတ်တွေလည်းပြောတယ်ကိုကအဲ့ဒီပဝင်ကျင်ကြီးထဲမှာနေတာဇာတ်ပြောတော့ပဝင်ကျင်ကြီးထဲမှာနေတာအပေါင်းအသင်းတွေနဲ့ပေါင်းပြီးတော့တူရတူရပေါင်းကြပြီးဘတ်တာရာမတာဇာတ်ပြောခြင်းမှာမွေးလျော်နေကြတော့စကလုံးတွေနဲ့ပြည့်နှက်နေတော့ပဝင်ကျင်ကြီးထဲမှာကိုနေတော့ကိုကြားကျင်တာတွေလည်းကြားမယ်ကိုမကြားကျင်တဲ့အရာတွေလည်းကြားမယ်ဇာတ်ဆိုတာကစားတဲ့နေရာကနေကားထွက်လာတာဆိုတော့ဟုတ်တာလဲပါမယ်မဟုတ်တာလဲပါမယ်ကိုကမရင်ကျက်တဲ့အချိန်မှာဒီစကလုံးတွေကြောင့်တုံလှုပ်တယ်သူများအကြောင်းကြားလိုက်လဲတုံလှုပ်တယ်သူများအကြောင်းကောင်းတာကြားတော့ဝမ်းသာတဲ့အခါဝမ်းသာတယ်မနာလိုတဲ့အခါမနာလိုတယ်သူများအကြောင်းမကောင်းတာကြားတော့စိတ်မကောင်းတဲ့အခါစိတ်မကောင်းဖြစ်တယ်သူများဒုက္ခရောက်တာကိုဝမ်းသာတဲ့အခါဝမ်းသာနေပြန်ရောစကားတွေနားထောင်ပြီးတော့အဲ့တော့ကိုကစကလုံးတံမခံနိုင်ဘူးတတ္တာယုံတိဟူသောအတန်တံကိုမခံနိုင်ဘူးဒီလိုနဲ့တုံလှုပ်နေပူလောင်နေပဝင်းကျင်ကပြောသမျှစကားတွေအတိုင်းကိုလိုက်ခံစားနေတော့ပဝင်းကျင်နဲ့အသာမကျဘူးပဝင်းကျင်နဲ့မှနေရတာသူပူလောင်နေတယ်အဲ့တော့ကိုအကြောင်းနဲ့ပတ်သက်လဲသူတို့ကဟုတ်တယ်စကားလဲပြောကြတယ်မဟုတ်တယ်စကားတွေလဲပြောကြဟုတ်လို့မှန်လို့မကောင်းတဲ့အကြောင်းတရားဆိုလဲမခံနိုင်ဘူးကောင်းတဲ့အကြောင်းတရားကြတော့ဂျေနတ်နေပြန်တယ်ဟုတ်တယ်တရားမဟုတ်ဘဲနဲ့ကိုမကောင်းကြောင်းပြောပြန်တော့လဲစိတ်တွေဆိုးနေပြန်တယ်မဟုတ်ဘဲနဲ့ကိုကောင်းကြောင်းကိုပြောတယ်ဆိုရင်လဲဂျေနတ်နေပြန်အဲ့တော့ကိုနဲ့ပတ်သက်လို့
ောင်းတာပြောတယ်လို့ကြားရင်ကျေနပ်ပြီးတော့မကောင်းတာပြောတယ်လို့ကြားရင်စိတ်ဆိုးနေတာတုံ့လှုပ်နေတာဘာကြောင့်လဲဘာကိုအခြေခံနေလဲဆိုတော့ကိုယ့်ရဲ့နားအပြင်ကအသံဒီနှစ်ခုကိုအခြေပြုပြီးတော့တုံ့လှုပ်နေတာအမှန်တော့အပြင်ကအသံမှန်သမျှကတတ္တယုံဆိုတဲ့ယုတ်တရားတတ္တဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးယုတ်တရားတတ္တနောက်ကိုကိုတိုင်ရဲ့နားထောင်နေတဲ့နားနားဆိုတဲ့သောတပတ္တာကလည်းယုတ်တရားတတ္တပတ္တာယုတ်တတ္တအဲ့တော့နားကယုတ်တတ္တဖြစ်သည်လို့သိပေးရအပြင်ကအတန်တွေဟာတတ္တယုံအာယုံယုတ်တတ္တဖြစ်သည်လို့သိပေးရမယ်သောတင်စာပါစာနာတိတတ်ဒေစပါစာနာတိဒီတော့ဒီနားနဲ့အတန်ကိုအကြောင်းပြုပြီးတော့အတန်လဲနားထောင်လိုက်ကောဈာတိစိတ်ဖြစ်အဲဈာတိစိတ်ကိုအကြောင်းပြုပြီးတော့ဖတ်တာကိုအကြောင်းပြုပြီးတော့ဝေဒနာစသည်ဖြင့်ဖြစ်ပြီးတဲ့နောက်တန်ရောစင်တွေဖြစ်ကုန်ကြကိလေသာတွေဖြစ်လာသူကအာယုံကိုထိလိုက်ပြီးထိလိုက်တော့အာယုံကိုဆင်ကျင်တယ်ဘဝင်လှုပ်သွားဘဝင်ပြတ်သွားပြီတဲ့အချိန်မှာဆင်ကျင်တယ်ဆင်ကျင်ပြီးတဲ့အခါအာယုံကိုမြင်လိုက်တယ်ကြားလိုက်တယ်သိစိတ်ဖြစ်သွားသိစိတ်ဖြစ်သွားပြီတဲ့အခါအာယုံကိုလက်ခံတယ်ပြီးအာယုံကိုစုံစမ်းတယ်ပြီးတော့ဆုံးဖြတ်ချက်ချလိုက်ပြီးတော့ကုသိုလ်ဇောဆောရင်ဇောမယ်မဇောရင်အကုသိုလ်ဇောဇောတော့မှာအဲ့ဒီမှာအဲ့ဒီကုသိုလ်ဇောအကုသိုလ်ဇောတွေမှာတန်ရောစင်တွေရောပါလာတော့တာပဲလောဘစိတ်တွေဖြစ်လောဘဇောတွေဇောဒေါသဇောတွေဇောစသည်ဖြင့်ဖြစ်ကုန်ရောအတဏှာထောင်ပြီးတော့ဒီတော့ဒီအတဏှာထောင်ပြီးဒီလိုဖြစ်နေရမယ့်နေရာမှာဩတန်ရောစဉ်ဖြစ်ပြီလို့သိပြီးလိုက်ရတယ်မဖြစ်သေးတဲ့တန်ရောစဉ်တရားကာမရာဂလားပဋိကလားမာနလားဒိဋ္ဌိလားသိပြီးလိုက်သိပြီးသွားရင်ပယ်လိုက်ရမယ်ပယ်ပြီးသွားတဲ့ဒီတန်ရောစဉ်နောက်တစ်ခါမဖြစ်အောင်စူးစမ်းရမယ်မဖြစ်တော့ရင်မဖြစ်တော့ဘူးလို့သိပေးရမယ်ဒီတော့ဘာလုပ်မလဲအတန်တွေနားထောင်ပြီးတော့တွန်းလုံနေမယ်စားကြားရတဲ့အတန်ဒီယုတ်တရားတတ်တတ်ဖြစ်တယ်လို့ပွားပေးမယ်ဒီကနားထောင်နေတဲ့ကြားနေတဲ့နားကနားအခြေတက်ကလည်းယုတ်တရားတတ်တတ်ဖြစ်တယ်ကြားသိစိတ်ကဝိညာဏခန္ဓာဖြစ်တယ်အဲ့ဒီလိုကြားသိနေတုန်းမှာဖြစ်နေတဲ့ခံစားမှုကဝေဒနာဝေဒနာခန္ဓာကြားသိနေတော့မှတ်သားမှုကသိညာခန္ဓာကြားသိမှုကိစ္စပြည့်အောင်စေစုံနေတာကသင်္ခါရခန္ဓာလို့ယုံနဲ့နာနဲ့ပဲကြာကြာနာနာမြင်အောင်ဆင်ခြင်ပွားများလိုက်ရမယ်အဲ့တော့အတန်ကြောင့်မတုံလောက်တော့အတန်ကြောင့်ကာမရာဂတန်ရောစဉ်စားတဲ့လောဘပေါ်လာရင်ပေါ်လာတယ်လို့သိပေးလိုက်သိပြီးသားလောဘကိုပေါ်လာတဲ့လောဘကိုသိပေးလိုက်ရင် तू ပယ်သွားတာတိပယ်ပယ်သွားတယ်ဆိုတော့လောဘအဲ့အခိုင်မှာမရှိတော့ဒါကြောင့်ပေါ်လာရင်တိပေးလိုက်မရှိရင်လည်းမရှိဘူးလို့တိပေးလိုက်နောင်မပေါ်တော့ရင်လည်းမပေါ်တော့ဘူးလို့တိပေးဒါကြောင့်အတန်နာထောင်ပြီးနောင်ကိုလောဘမဖြစ်အောင်နောင်ကိုဒေါသမဖြစ်အောင်ကြားရင်ကြားတယ်ကြားတယ်လို့သာတိပေးမှတ်ပေးနေရုံပဲအဲ့ဒီအတန်ရုပ်တရားမမြဲဘူးလို့စင်ကျင်ပေးနေရုံပဲကြာတိစိတ်ကလည်းမမြဲဘူးလို့ဆင်ခြင်ပေးနေရောမမြဲသောတရားတွေသာဖြစ်ကြတယ်ပဝင်းကျင်ကလူတွေရဲ့ပြောစကားပဲဖြစ်ဖြစ်ကိုယ့်ပါဇက်ကပြောတဲ့စကားတွေပဲဖြစ်ဖြစ်ဒီအတန်တွေကြောင့်မတုံ့လောက်အောင်နေရတော့မယ်အတန်တွေကြောင့်လောဘမဖြစ်အောင်နေရမယ်စကလုံးတွေကြောင့်ဒေါသမဖြစ်အောင်နေရမယ်အဲ့ဒီလိုမဖြစ်အောင်ပထမကျင့်ကြည့်တယ်ကြားတယ်ကြားတယ်ကြားတယ်နဲ့ပဲမှတ်ပြီးတော့နေမပယ်နိုင်သေးဘူးစက်ကြိုးစားတယ်ဘသူပြောတဲ့စကားမုန်းတဲ့သူပြောတဲ့စကားချစ်တဲ့သူပြောတဲ့စကားပုံကိုဆွဲလဲမဆွဲတော့အောင်အတန်ဒီအတန်တတ္တာဖြစ်တယ်တတ္တာယုံအာယုံယုတ်တရားတတ္တာဖြစ်တယ်လို့မြင်တဲ့အထိပွားပေးရမယ်မမြင်သေးရင်ထပ်ပွားမမြင်သေးရင်ထပ်ပွားမြင်တဲ့အထိပွားအဲ့ဒါကိုကျင့်ယူတယ်လို့ခေါ်တယ်နောက်ဆုံးပုံကိုလဲမဆွဲတော့ဘူးတတ္တဝါလဲမဆွဲတော့ဘူးဘယ်အတန်ဖြစ်ဖြစ်အတန်ဟာအတန်ယုတ်တာဖြစ်တယ်ဖြစ်ပြီးပြတ်သွားတယ်လို့မြင်တဲ့နေ့ဟာအေးချမ်းတဲ့နေ့ပတ်ဝန်းကျင်နဲ့ထိတွေ့တဲ့အချိန်မှာအတန်ကြောင့်မတုံလှုပ်တော့တဲ့နေ့ပဲဒီလိုနဲ့အနံ့လည်းဒီအတိုင်းပဲအနံ့ကြောင့်နှကောင်းနဲ့အနံ့နဲ့ဆုံပြီးတော့တန်ရောစင်တွေဖြစ်ကြနံပြီးတော့လေ
ကိလေသာပွားနေတယ်တန်ရောစင်တွေပွားနေအဲ့တော့အနှံ့ရှူပြီးတော့လောဘဖြစ်နေတာလားအနှံ့ရှူပြီးတော့ဒေါသဖြစ်နေတာလားကိုယ့်ဘာသာကိုသိအောင်ဆင်ခြင်ဆင်ခြင်ပြီးတော့ဖြစ်တဲ့ကိလေသာကိုသိပေးလိုက်သိပေးပြီးတော့ပယ်လိုက်သိရင်ပယ်လိုက်တာပဲဒေါသဖြစ်တဲ့ဒေါသဖြစ်တဲ့အနှံ့ရှူပြီးတော့ဒေါသဖြစ်နေတဲ့ဒေါသဖြစ်နေတဲ့ဆိုသိပေးလိုက်ရင်ပယ်သွားတာပဲဒေါသမငြိမ်းသေးရင်နှစ်ကြိမ်သိပြီသုံးကြိမ်သိပြီလေးကြိမ်သိပြီပယ်သွားတာပဲပယ်သွားရင်နောက်တစ်ခါမဖြစ်အောင်ကြိုးစားရတယ်အဲ့ဒါနှာခေါင်းနဲ့အနှံ့ဒီဟုသောအာရဏနှစ်ပါးတို့ကိုအခြေခံပြီးတော့ဓမ္မနုပတ္တနာရှုတာအနှံ့ကြောင့်နောက်မတုံလောက်တော့ပတ်ဝန်းကျင်မှာအနှံ့ကောင်းသည်ဖြစ်ပါစေဆိုးသည်ဖြစ်ပါစေဒီအသည့်နဲ့ရှင်ပြီးနေတယ်ကို့မှာရွေးချယ်စရာကပူလောင်စွာနဲ့ဆက်သွားမလားအနှံ့မကောင်းတဲ့ပတ်ဝန်းကျင်အနှံ့ကောင်းတဲ့ပတ်ဝန်းကျင်လူတွေနေရတဲ့နေရာတွေမတူဘူးအဲ့တော့အနံ့မကောင်းတဲ့နေရာမှာနေတဲ့သူအနေတိုင်းဒီအနံ့ပဲရှူနေရတာဒါကရွေးချယ်စရာမရှိရင်အကုသိုလ်နဲ့ပဲတသက်လုံးသွားမလားကုသိုလ်နဲ့သွားမလားဆိုဒီနည်းနဲ့သွားရတော့မယ်ကုသိုလ်နဲ့သွားခြင်းတဲ့အေးစေးစွာနေခြင်းတဲ့ဆိုအနံ့ကြောင့်အကုသိုလ်မဖြစ်အောင်နေတော့မယ်အနံ့မှသမျှဟာကန္တာယုံယုတ်တရားတသက်တာဖြစ်တယ်အခုအနံ့ရနေတဲ့နှာခေါင်းကလည်းယုတ်တရားတသက်တာဖြစ်တယ်နံသိစိတ်ကနံတရားတတ္တတာဖြစ်တယ်ပေါ်လာတဲ့တန်ရောစဉ်တရားကနံတရားတတ္တတာဖြစ်တယ်ယုံနဲ့နံတို့သာဖြစ်၍ယုံနဲ့နံတို့သာပြတ်နေတာပါလားလို့မြင်အောင်ကြည့်မယ်ပွားမယ်မမြင်သေးရင်ဆက်ပွားမယ်မမြင်သေးရင်ဆက်ပွားမယ်မြင်တဲ့နေ့အထိပွားပေးရမယ်ဒါကိုကျင့်တယ်လို့ခေါ်တယ်ဒီတော့မှပတ်ဝန်းကျင်နဲ့ထိတွေ့ရတာအစဉ်ပြေလာလိမ့်မယ်အကုသိုလ်ကင်းစင်တော့ပတ်ဝန်းကျင်နဲ့ထိတွေ့မှုထိတွေ့မှုထိတွေ့နည်းဖြစ်သွားတော့တာမရင်ကျက်ခင်အချိန်ခါကတော့နာရင်လဲချက်ချင်းရုပ်ပြက်စင်ပြက်ဖြစ်သွားတာမွေးလုံးအားကြီးလဲချက်ချင်းရုပ်ပြက်စင်ပြက်ဖြစ်သွားတာပဲအင်းတည်းမထိန်နိုင်အောင်ဖြစ်ကြရင်ကျက်လာတဲ့အခါကျတော့အင်းတည်းထိန်နိုင်လာလိမ့်မယ်အဲ့ဒါတရားဆင်ခြင်ခြင်းရဲ့အကျိုးအနိသင်ပဲအရသာလဲပဲဆိုရင်ပိုကောင်းတယ်ချိုးချင်ဖန်ခါငန်ဆက်ဆိုတဲ့အရသာလေးတွေရှားပေါ်ရောက်လာတယ်အရှာပေါ်ရောက်လာတော့ဒီချိုချင်းဖန်ခါငန်ဆက်အရာမရတယုံယုတ်ဇတဟင်းဝတဟင်းဆိုတာရတယုံမဟုတ်ဘူးသူတို့ဒီပထဝီဓာတ်အစင်မှာပဲရှိသေးတယ်သူမဟုတ်ဓာတ်၄ပါးအစင်မှာပဲရှိသေးတယ်ရှာပေါ်မှာအရသာလေးပေါ်လာတော့မှအဲ့ဒါရတယုံယုတ်ဒီရတယုံယုတ်ကိုယုတ်လို့သိပေးရမယ်အော်ငါကြိုက်တဲ့အရသာဒါဇတရဲ့အရသာဒါဝတရဲ့အရသာအဲ့လိုစွဲနေရင်တော့လောဘတွေဖြစ်နေမှာဒါငါမကြိုက်တဲ့ဟင်းကြီးရဲ့အရသာဒါဒေါသဖြစ်နေမှာပဲအဲ့တော့ तू ကရှာနဲ့အရသာနဲ့အကြောင်းပြုပြီးတော့တန်ရောစင်တွေဖြစ်တယ်ဖြစ်တဲ့တန်ရောစင်ကို तू ကသိပေးရမယ်ဒါလောဘဒါကဒေါသဒါကမာနသိပေးပြီးရင်ပယ်ရမယ်ပယ်ပြီးရင်နောက်တစ်ကြိမ်မဖြစ်အောင်တတိထားဆောင်ကြည့်ပြီးတော့မဖြစ်တော့ဘူးလို့သိတဲ့နေ့အထိကျင့်ရမယ်အစာတောက်ကိုစားပြီးအရသာတွေကိုခံပြီးတော့အာဟုသူမဖြစ်တော့အောင်နေတယ်အဲ့တော့ပဝင်းကျင်မှာဘာနဲ့ဖြစ်ဖြစ်စားလို့ရတယ်အရသာခံပြီးတော့မစားတော့ဘူးဝမ်ပြည့်ယုံခန္ဓာကိုယ်မျှတယုံတရားအားထုတ်နိုင်ယုံအဲ့ဒီအတွက်သာစားသုံးနေတာပါဆိုတဲ့နှလုံးသွင်းဖြစ်လာမယ်ဒီတော့အရသာကြောင့်မတုံလောက်တဲ့အခါပဝင်းကျင်မှာနေရတာအဆင်ပြေလာလိမ့်မယ်ကြီးများခြင်းအလိုမကြခြင်းစီစားကြောင်ခြင်းတွေဖြစ်လာတော့မှာမဟုတ်ဘဝင်ကျင်တဲ့သဟဇာတာမျှကိုမျှလာလိမ့်မယ်အစာတောက်လည်းမရွေးတော့ဘူးအရာတာလည်းမခုံမင်းတော့ဘူးဒါဘဝင်ကျင်တဲ့ထိတွေ့နေပဲနောက်ကို့တန်တမှာနောက်ထပ်ဖြစ်စေတဲ့အကြောင်းတရားကတော့ခန္ဓာကိုယ်နဲ့အထိတွေ့တွေလိုက်ထိတာပဲကာယပတာဒါနဲ့ဖုတ္တဘာယုံနဲ့တွေ့တဲ့အချိန်မှာတန်ရောစင်တွေပွားပြန်ရောဒီတော့ဒီကကာယပတာတာကိုအကြည့်တက်ကလည်းသူကလည်းယုတ်ထိတွေ့เสียဖွတ်တပါယုံအာယုံတွေကလည်းယုတ်ယုတ်တာဖြစ်သည်လို့သိပေးရမမြဲသောတရားတာဖြစ်သည်လို့သိပေးရကိုပဝင်းကျင်ကကိုကိုသူတို့ကထိအောင်လုပ်တာကောကိုကလိုက်ထိတာရောထိတဲ့အာယုံတွေအများကြီးကင်တွယ်သုံးဆွဲထိတွေ့နေတာတွေကိုအတုံးအဆောင်ပစ္စည်းအလုံးအဲ့တော့ထိတွေ့เสียအာယုံတွေအကုန်လုံးကလည်းဘလို့ဝိထုပဲဖြစ်ပါစေဘလောက်တန်ဖိုးရှိသည်ပဲဖြစ်ပါစေကိုယ်ဘလောက်နှစ်သက်သောလူပုဂ္ဂိုလ်တရိစ္ဆာန်အရာဝတ္ထုပဲဖြစ်ပါစေ
ဒါတွေဟာဖုတ္တဘာယုံတွေကြီးပဲယုတ်တရားတွေသာဖြစ်တယ်ဒီတော့ပထဝီဓာတ်တွေသာဖြစ်တယ်တေဇောဓာတ်တွေသာဖြစ်တယ်ဝါယောဓာတ်တွေသာဖြစ်တယ်လို့ယုတ်ကိုယုတ်လို့ကြာကြာနာနာမြင်လိုက်တာဖုတ္တဘာယုံမှာပုဂ္ဂိုလ်ဆွဲမရှိတော့ဘူးတတ္တဝါဆွဲမရှိတော့ဘူးဒါဘသူရဲ့အထီအတွေ့အဲ့လိုအဆွဲမရှိတော့တဲ့နေအထီပွားပေးရတာအဲ့တော့ထိတွေ့မှုအတွက်ကြံကြံနှုတ်နှုတ်လောဘဒေါသမဖြစ်အောင်နေလာတယ်နေလာပြီးတော့ဒီလောဘဒေါသထိတွေ့မှုကြောင့်နောင်မပေါ်အောင်ကိလေသာတွေနောင်မပေါ်အောင်ကြိုးစားတယ်ကြိုးစားတဲ့အတွက်ကြောင့်ရင့်ကျက်လာတဲ့အခါနောင်ကိလေသာမဖြစ်ဘဲနဲ့ထိတွေ့ကင်တွယ်လာနိုင်တော့စည်းစားကြောင်ချင်းညှင်းညူချင်းဣန္ဒြေမယဖြစ်ချင်းမတ်မောချင်းဆိုတာတွေမဖြစ်တော့ပဲပဝင်းကျင်တဲ့သဟာဇာတာမြတ်မြတ်နေနိုင်လာမယ်ပဝင်းကျင်ကောင်းတဲ့ပဲနေရနေရပဝင်းကျင်မကောင်းတာနဲ့ပဲနေရနေရအဆင်ပြေသွားလိမ့်မယ်အဲ့တော့ဒီလိုကာယပတာတာနဲ့ဖုတ္တဘာယုံတို့တွေ့တဲ့အချိန်မှာစင်ကျင်သောအားဖြင့်ဒီပုဂ္ဂိုလ်ဟာတရားရှုနေတာဓမ္မနုပတ္တနာရှုနေတာလို့ခေါ်တယ်နောက်ကုတ္တန္တမှာစိတ်ကရှိနေတော့ဓမ္မယုံသဘောတရားတွေကိုတွေ့တဲ့ကြံတယ်အတွေ့အကြုံကိုကာမိစန္ဒအစရှိတဲ့အရာတွေဝင်လာတယ်။ဖြာပါဒ၊ဌိနမိတ်တ၊ဥဒ္ဒစ္စကုတ်ကုသ၊ဝိသိကိစ္စဆိုတဲ့ဒီလိုနိဝရဏတရားအာယုံတွေလည်းပေါ်လာတတ်သလိုတတိတရား၊ပညာတရား၊ဝိရိယတရားအစရှိတဲ့ကုသိုလ်တရားတွေလည်းပေါ်လာတတ်တယ်။ပေါ်တဲ့တရားကိုသိပေးလိုက်ရင်ဒါဟာဓမ္မယုံသဘောတရားဖြစ်တယ်။ကိုယ့်ရဲ့တရားတွေးနေတဲ့စိတ်ကလည်းစိတ်ကမနာယရဏဖြစ်တယ်နံတရားဖြစ်တယ်အဲ့ဒီလိုသိပြီအဲ့တော့ဓမ္မယုံသဘောတရားမှာတော့ယုတ်တရားနံတရားအယောအထွေလေးအဲ့တော့ဒီသဘောတရားတွေကိုသိတယ်ဒီသဘောတရားတွေကိုမမြဲတာကိုဆင်ခြင်တယ်ဆင်ခြင်ပြီးတဲ့အခါမှာသူတို့ကြောင့်ဖြစ်ပေါ်လာတဲ့တဏှောစဉ်ကိုလည်းလောဘပေါ်လာတွေးပြီးတော့လောဘပေါ်တွေးပြီးတော့ဒေါသဖြစ်အတွေးအာယုံတစ်ခုခုယူပြီးတော့လောဘဖြစ်ဒေါသဖြစ်အတွေးအာယုံထဲမှာကိုမနစ်သက်တဲ့သူရဲ့မျက်နာပေါ်လာတယ်ကိုမနစ်သက်တဲ့သူရဲ့စကားတွေပြန်ကြားရတယ်ဒေါသတွေဖြစ်ကိုနှစ်သက်တဲ့သူရဲ့မျက်နာပေါ်လာတယ်ကိုနှစ်သက်တဲ့သူရဲ့စကားသံတွေကြားရတယ်ဒေါသဖြစ်အဲ့ဒီလိုနဲ့ပဲတွေးပြီးတော့အကုသို့ဖြစ်နေတာတွေကိုပေါ်လာတဲ့သဘောတရားကိုသိပေးလိုက်ရတယ်သိပြီးရင်ပယ်ရမယ်ပယ်ပြီးရင်နောက်တစ်ချိန်မဖြစ်အောင်ကြိုးစားရမယ်အဲ့ဒီလိုနဲ့သူကဒီတန်ရောစဉ်တရားတွေကိုအတွင်းအာယတနာ6ပါးမှာလာပြီးတော့ထိပ်ပြီးဆိုရင်ပြင်ပအာယတနာ6ပါးကိုလည်းအမှန်တိုင်းသိပေးပြီးတော့သူတို့နှစ်ခုစုံလို့ဖြစ်ရတဲ့တန်ရောစဉ်တရားတွေကိုပယ်တတ်သွားရင်ဖြင့်ပဝင်းကျင်မှာအစဉ်ပြေတဲ့သူဖြစ်လာတယ်ပဝင်းကျင်နဲ့ထိတွေ့ရတာအာကုသို့နေလာလိမ့်မယ်အဲ့တော့ဒီပဝင်းကျင်ကြီးကိုစိတ်တွေထိုင်ပြက်နေလို့မရဘူးကံအကြောင်းပါလာလို့လာပြီးတော့ဆုံနေကြတာကိုဒီဒီနေရာမှာနေရဖို့အကြောင်းပါလာလို့ဒီနေရာမှာနေရတယ်ဒီလူတွေနဲ့တွေ့ဖို့အကြောင်းပါလာလို့တွေ့ရတယ်ဒီအချိန်အခါမှာရှိနေဖို့အကြောင်းပါလာလို့ရှိနေတယ်ဒီလူနဲ့ဆုံရဖို့အကြောင်းပါလာလို့ဆုံနေတယ်ဆိုတော့အကြောင်းပါလို့ဆုံပြီးပြီဒါကိုအကြောင်းတရားတွေဆက်ပြီးတော့မဖြစ်အောင်နောက်ထပ်ကိလေသာတွေထပ်ပြီးမပွားရအောင်နောက်ထပ်တန်ရောစင်တွေထပ်ပြီးတော့မပွားရအောင်ပညာနဲ့ဆင်ခြင်ပြီးနေဖို့ပဲလိုတော့တာတတိတရားကောင်းတယ်မြင်ပြီးတော့ကြားပြီးတော့နံပြီးတော့စားပြီးတော့ထိတွေ့ပြီးတော့တွေးကြံပြီးတော့အကုသိုလ်တွေမှဖြစ်ပါစေနဲ့လို့ဝိရိယလည်းစိုက်တယ်ပညာအဆင်ခြင်ကောင်းကောင်းဝိရိယကောင်းကောင်းနဲ့နေတဲ့အခါအာတာပိကိလေသာတို့ကိုလောင်မြိုက်စေတတ်သောဝိရိယရှိလာတဲ့အတွက်အဘိဇာဒေါမနတဆိုတဲ့ရုံမာတဲ့အကုသိုလ်တရားတွေမနှိပ်စက်ဘဲနဲ့အေးချမ်းလာတယ်အဲ့တော့လောကထဲမှာအေးချမ်းဖို့ကလိုသေးတယ်ဘလောက်ပဝင်ခြင်းဆိုးဆိုးဒီနှလုံးသွင်းနေဒီအမြင်နေရှိရင်အေးချမ်းနေမှာပဲဘလောက်ပဲအခက်အခဲတွေရှိရှိဘလောက်ပဲပြဿနာတွေရှိရှိဒီအတွေးဒီအကြံဒီအမြင်နဲ့ဆိုအဆင်ပြေနေမှာပဲရွေးချယ်စရာမရှိတဲ့လောကမှာကိုတရားကိုယ်သာရွေးချယ်ပြီးတော့အေးချမ်းစွာရှောက်လန်းသွားနိုင်ကြတာပဲချုပ်လိုက်ရင်တော့ကိုယ့်ရဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့တရားတွေကလည်းဒုက္ခသစ္စာအစင်အတန်အနတ်အရတာအထိအတွေ့ဓမ္မယုံသဘောတရားတွေဆိုတာကလည်း
ဒါဒုက္ခသစ္စာပဲခန္ဓာ၅ပါးတရားတွေဒီဒုက္ခတွေကိုဖြစ်စေတဲ့တရားကတော့အတိတ်တုန်းကတဏှာတရားလောလောဆယ်ပစ္စုပန်မှာပွားနေတဲ့တဏှာတရားအဲ့ဒီတဏှာဟာဆင်းရဲကိုဖြစ်စေတဲ့အကြောင်းတရားသမှုတရားသစ္စာဒီတတ်မှတ်မှုဆိုတဲ့သဘောတရားသာမရှိဘူးဘဝကိုတတ်မှတ်မှုကိုယ်နဲ့ပတ်သက်တဲ့အကြောင်းအရာကိုယ်နဲ့ပတ်သက်တဲ့ဘဝချင်းဒါတွေကိုတတ်မှတ်မှုသာမရှိဘူးဆိုရင်တတ်မှတ်မှုကုန်သွားရင်လိုချင်မှုကုန်သွားရင်ချုပ်ငိမ့်တာပဲဒါကြောင့်တဏှာကုန်ရနိဗ္ဗာန်ကနိရောဓသစ္စာဆင်းရဲကုန်သွားမယ်လိုချင်မှုကုန်ရင်ဆင်းရဲကုန်မယ်ဆင်းရဲကုန်စေဖို့အတွက်အမှန်အတိုင်းမြင်ဖို့လိုတယ်အခုမြင်ခဲ့တဲ့အတိုင်းပတ်ဝန်းကျင်ကိုရှုရင်အမှန်တိုင်းမြင်တော့ဆင်းရဲကုန်လိမ့်မယ်ဆင်းရဲအကြောင်းကိုပယ်နိုင်လိမ့်မယ်အမှန်အတိုင်းတွေးကြံတဲ့အခါကျတော့ဆင်းရဲကုန်တဲ့အကြောင်းကိုဆင်းရဲဖြစ်စေမဲ့အကြောင်းကိုပယ်နိုင်တယ်ဆင်းရဲကုန်သွားမယ်မှန်မှန်ကန်ကန်အောင်းမေတော့တတိတရားကောင်းတော့ဆင်းရဲဖြစ်စေမဲ့အကြောင်းကိုပယ်နိုင်ပြီးဆင်းရဲကုန်သွားမယ်ပြီးတော့ဝိရိယကလည်းစိုက်တဲ့အတွက်အာကုသူမဖြစ်အောင်ဝိရိယစိုက်ထားတယ်ကုသူဖြစ်အောင်ပဲဝိရိယစိုက်ထားတော့အာကုသူကိုပယ်တယ်ဆင်းရဲစေမဲ့အကြောင်းကိုပယ်တဲ့အတွက်ကြောင့်ဆင်းရဲကုန်သွားလိမ့်မယ်စိတ်ကလည်းတည်ကြည်တယ်ပြန့်လွင့်မှုမရှိဘဲနဲ့ကိုသွားရမယ်လမ်းကိုသာအာယုံစိုက်ပြီးတော့ကိုဖြစ်ချင်တဲ့အေးချမ်းမှုကိုသာအာယုံယူထားပြီးတော့ကျင့်ရမယ်တရားကိုသာကျင့်ပြီးတမာတိရနေတဲ့အတွက်ဆင်းရဲဖြစ်စေမဲ့အကြောင်းကိုပယ်ပြီးဆင်းရဲချုပ်ရာကိုရောက်သွားမယ်ဒါကြောင့်ဤသစ္စာလေးပါးတရားတို့ကိုသိမြင်ပယ်သတ်ပြီးပွားများရင်ဖြင့်သိမြင်ကြသိမြင်ရင်ဖြင့်ပယ်တတ်နိုင်၍ပယ်တတ်နိုင်ရင်ဖြင့်ဆင်းရဲချုပ်ရာကိုရောက်နိုင်ပါစေလို့ဆုတောင်းပေးတယ်။တရားနာသူအပေါင်းသူတော်ကောင်းတို့ငြိမ်းအေးရမယ့်မျက်နှာပံကိုမက်ခင်၈ပါးအကျင့်တရားကိုမှန်ကန်စွာကျင့်သုံးနိုင်၍မလွဲမသွေမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေကောင်းတည်း။